ஓகே, அவங்க மிங்களாவா ஜினோ ஜின்சபிதோ மே வீடியோ ஃபைனியாரோ போமா யோபோஹிங்கு குலுமிச்சோகா சோமாதோரே வீடியோ ஃபைனி பிபாரே ஜினோனே தூ சபி ஜிலையாம். အဲ့တော့မြို့ဦးတွေမြို့ကိုနော်တန်းတိုင်းသူတိုင်းရင်းသားတွေကိုအဝင်ခံမယ်ဆိုရင်စီစဉ်ပြီးမှအဝင်ခံမှာလို့ကျွန်တော်ပြောချင်တယ်ကျွန်တော်အဝင်မခံနဲ့လို့တော့ကျွန်တော်မပြောချင်ဘူးမကောင်းဘူးဗျာနော်ကျွန်တော်ကဒါအတိုင်းပြည်တတိုင်းပြည်လို့ချစ်လို့နော်အဲ့ဒါကျွန်တော်ဒီလောက်ပဲပြောချင်ပါတယ်ဗောနော်အဲ့တန်းတိုင်းသူတိုင်းရင်းသားတွေကိုတေချာစီစဉ်ပေးပါလို့နော်အဲ့ဒါလေးတော့ဒါရယ်နော် DNL နေ့တအောင်ပြည်သူလူထုခင်ဗျာခင်ဗျားတို့ဟာပြည်တော်စုတိုင်းရင်းသားများဖြစ်ပါတယ်ကျွန်တော်နိုင်ငံကတိုင်းရင်းသားလူမျိုးအစ်စ်တွေဖြစ်ပါတယ်ဒါကိုခွဲခြားဆက်ဆံဖို့စတင်စော့ဩသူဟာဇော်ဖုံးဟင်းဖြစ်တယ်ဆိုတဲ့ကြောင်း TNL ကဘုံကျုပ်တာဖုံးကျော်တို့က TNL တွေတက်ကရဲဘော်အားလုံးတိဖို့ကျွန်တော်ဒီဗီဒီယိုကိုကြည့်တာဖြစ်ပါတယ်အကြောင်းမဲ့ကြည့်ရမယ်မင်္ဂလာပါလူမျက်ကြော်နဲ့အတူကြည့်တော့သတင်းစကားကျူးစွာပါတယ်ဒီနေ့မှာတော့ဒီခွားမသေးဘာမှသိကိုသတင်းစကားပေးချင်တာရေသူပြောတာလေးကိုနားထောင်တာနောက်တဲ့ကျွန်တော်သတင်းအချက်လက်ပေးစီရရှိပါတချာလေးနားထောင်ပေးပါကျွန်တော်ပုံနေမထဲ့တော့ဘူးနော်ကျွန်တော်ရေပေါ်၄ယောက်ကပန်းခံရတဲ့သတင်းအားလုံးလေးသိပြီးသားဖြစ်မှာပါလူငယ်ရေပေါ်၄ယောက်ဖန်းခံရတယ်ကျွန်တော်ဟိုဘက်မှာလည်းထည့်ပြောတာတော့ရှိနောက်ဆုံးသတင်းတီးပြချက်တစ်ခုရတယ်ကျွန်တော်ဟိုဘက်ဗီဒီယိုပြောဖို့မမီလိုက်ဘူးနော်အခုမှတက်လာလို့အဲ့ဒါကဘာလဲဆိုတော့အိစိတ်ထောင်မှာတောက်ဖြုတ်ဟုတ်ရှိပါတယ်ခုနှစ်ယောက်ပါပေါ့နော်ခုနှစ်ယောက်မှာနှစ်ယောက်မိန်းကလေးနှစ်ယောက်ကတော့ကင်းလွတ်တယ်လို့သိရတယ်ငါးယောက်ကတော့ယောက်ျား၅ယောက်ကတော့တောက်ဖြုတ်မယ်လို့သိပါတယ်တောက်ဖြုတ်မယ်ဆိုတာကတော့ကျိုးစင်သေတံဆိုတာမျိုးယာယီစလို့ရပါတယ်နောက်တစ်ခုကအာဆီယံလွတ်တော်အမတ်များအဖွဲ့ကလည်းဒီကနေ့ဒီကိစ္စရင်းနဲ့ပတ်သက်ပြီးကျိုးစင်သေတံကိစ္စရင်းနဲ့ပတ်သက်ပြီးထွက်ပြောရတဲ့အခါကျတော့စိုးရိမ်ကြရတော့ရှိပါတယ်အခြေအနေရောလေကျွန်တော်တို့ကတော့တပ်ပြင်းနေတာချမိပြီးတော့စိတ်ပူနေတယ်ဗောနော်မဖြစ်သင့်ဘူးရင်းနဲ့လည်းမကောင်းဘူးဗျာဒီအကြောင်းကိုပြောနော်အဲ့တော့ဒီခွေးမသားတွေကတော့ဥနေတော့မဲ့ဗောဗျာအဲ့ဒီခွေးမသားတွေက message တခုပြင်ဦးလင်ကိုဘယ်လိုလာမလဲဆိုတဲ့အကြောင်းလဲကျွန်တော်နောက်ဆုံးဗီဒီယိုကတော့အသက်ပါနောက်ဆုံးဗီဒီယိုမှာကြည့်အဲမြေပြင်တရင်ကဟိုဟာလာရှုဗောနော်လာရှုမင်းညာကချဲလိုက်တဲ့အာထဟိုဘာလဲကျွန်တော်လည်းအဲ့ဒါယူဆွဲနေရက်ွက်ကြီးစနေအာထက3ဗောနော်အဲ့ဒီနားလေးမှာချဲလိုက်တာကတရေအတီးပြပါ ਈ ပေါ့နော်အဲဂျက်ဘတ်ဒီကိုကန့်နေဒီ PDF တွေနဲ့သူတို့ပူးပေါင်းပေါ့ဗျာအဲ့ဒါတော့အတိအကျမသိဘူးအယောက်50ထက်မနေဘူးနော်ဖြင်ခံလိုက်ခွေးမသားမဟုတ်ကြောက်ကြရီပြောနေတယ်အဲ့ဟောပြောင်းမှုယုံတိုက်ပေါ်ကြတာသိလားရက်ွက်စနစ်အထက၃ချောင်းပေးတယောက်မှဘာလက်နက်ကင်မှမရှိဘူးပြည်သူကြီးပဲတိတ်ပြည်သူ sorry ပြည်သူလည်းမထီဘူးကလိန်ကကြစ်ငါပြမယ်ခဏနေငါဆက်ရတော့မင်းငါပြမယ်ခဏနေလာရှိုးညာစင်နိုင်မှာလာရှိုးမော်တယ်ရက်ွက်စနစ်ပြောင်းမှုယုံတိုက်ပေါ်ကြတိလားတိတိကျကျပြောတော့ဘာလက်နက်ကင်မှမရှိဘူးမင်းတို့တွေမင်းတို့တွေကတရားခံပူးတွဲပဲနော်အယောက်50တည်းမနေဘူးတေချေကြတယ်ထိခိုက်ဒဏ်ရတယ်အဲ့ဒီအလောင်းတွေရောလူတွေကိုညာတွင်းချင်းဤနိုင်ဘက်ကိုရွှေ့တယ်လာရှုံးမြို့ကံပြည်သူလူထုတွေနဲ့တိလို့ရှိရင်အဲသူတို့လောက်ရမယ်အလုပ်တွေပေါ့သိရမလားပြည်သူလူထုတွေအယုံကြည်မရှိမှကြောက်လို့ညာတွင်းချင်းတဲ့တယ်ပြီးတော့သူတို့ဂျမ်းမာတွေပါတယ်သူတို့အကုန်ပြန်ဖြုတ်သွားပြီနော်ကလိန်ကချစ်နော်ဒီကောင်တွေတကွဲကလိန်ကချစ်နေနော်ဒီကောင်တွေကအင်မတန်အန်တရာယ်ကြီးတဲ့ကောင်နေနော်မင်းကိုရှင်းဖို့ကိစ္စနောက်ဆုံးဗီဒီယိုပါတယ်ဘာမှသိမင်းလွတ်အောင်ပြေးပြန်ဖြုတ်သွားပြီမရှိတော့ဘူးမရှိတော့ဘူးသူတို့အဲ E9 ဘက်ကိုပြန်ပြော့တည်သွားတယ်အဲနောက်တစ်ခုကဟိုပါပေါ့နော်ဒီတောင်းခန်းကိုလည်းသူတို့တွေစစ်ပြန်လဲပြင်ဆင်ဖို့အတွက်ကိုရေးဆွဲနေတယ်အခုချိန်မှာရန်သူအင်အားချိနေနေပြီရန်သူကစင်ကလေးအားပြစ်နေတဲ့အချိန်မှာတပ်မတော်အနေနဲ့အလုံးကြီးနဲ့ထိုးရပြီပေါ့နော်လာချိုးမျိုးကိုလည်းဒီကောင်တွေအလုံးစုံရှိမှ900လောက်ပဲရှိတော့တာတဲ့အိုစစ်ဘောနော်ဟိုထိုးစစ်စင်မယ်ဆိုထိုးစစ်စင်လို့ရပြီဆိုပြီးတော့လာရှုံမျိုးခံနေပြည်သူလူထုတွေကပြောလာတယ်နော်ပြည်သူလူထုတွေကိုတစ်ချက်ပြောချင်တာကဘောနော်အဲလာရှုံကိုခမားတို့ကနေချင်းနေမနေချင်းနေထွက်ချင်းတော့မထွက်ချင်းနေအဲကျွန်တော်လုံးမဟုတ်တော့ဘူးခမားတို့ကျွန်တော်အတိတ်စိမ်းတော့လာလာပေးပေးမယ်ဟုတ်ပြီလားနောက်တစ်ခုကကြောင်မဲကျွန်တော်တောင်းခန်းလို့ဘာလို့အဲလာရှုံကိုဘုံချဲတယ်နောက်ချိုလဲချဲတယ်အဲ့ဒီဘေးအတွက်စိုးချိုးက
နောက်တော့စစ်မျက်နှာတစ်ခုဖြစ်လာလိမ့်မယ်မင်းကတဲ့တဲ့ပြောလိုက်မယ်မန္တလေးတို့မဟုတ်ရှမ်းတောင်ဒေချင်းစိုးတွေကြည်တာ900နှစ်ပါ6နှစ်ကြောင့်ဒီဒုံးတက်ကိုတိုက်တဲ့အချိန်တော့မုံစိတ်နဲ့ကောင်လေမုံစိတ်နဲ့ကောင်ကအဲ့မှာဖိုတိုရှော့နဲ့လာရိုက်သွားတာကျွန်တော်ပြောတယ်မုံစိတ်တေသွားပြီလို့ကျွန်တော်ပြောတာကမတေဘူးဆိုမုံစိတ်ကိုဖိုတိုရှော့နဲ့လာရိုက်သွားတာအခုတောင်ပေါ်ကပစင်းလာတဲ့ပလောင်လေးကပြောတာမုံစိတ်ကတေသွားတာအဲ့ one lap hotel မှာလဲရတဲ့အလောင်းတော့မရဘူးလေဟိုမုံစိတ်မင်းကခေါ်ပြအောင်မတဲ့ဟိုမုံစိတ်သာတကယ်မင်းကတတိတရှိထင်ချာပြရင်မင်းကိုမင်းလေမင်းကြိုးကင်းဆိုပြီးသိမလားတော်ဘွေမင်းကကလင်ကချစ်ကောကလင်ကချစ်ကောအခုမုံစိတ်ပဲမှာလေဖိုတိုရှော့လောက်နဲ့တက်မလာနဲ့ဗီဒီယိုဖိုင်လေးရိုက်ပြလာဟုတ်ပြီလားနော်ပြလို့ရှိရင်ပြင်ဦးလွင်ကိုနော်ကျွန်တော်ကလည်းခတ်တယ်ကျွန်တော်ကအများနဲ့အကျန်းဖက်လက်နဲ့ကင်တောင်းချမ်းသူတပုံပလောင်လူမျိုးလိုပဲပြောတာနော်အကျန်းဖက်လက်နဲ့ကင်တောင်းချမ်းသူတပုံမလားအခုကဟိုတချို့ပလောင်တိုင်းသားတွေကမြောက်ကြွားမြောက်ကြွားနေပေါ့နော်အာသူတို့ကမြန်မာနိုင်ငံမှာသူတို့လူမျိုးကဟာဘာဖြစ်တယ်ညာဖြစ်တယ်ပေါ့အဲငါတို့နိုင်ငံဖြစ်လာတော့မှတော့မြောက်ကြွားမြောက်ကြွားနေသွားနေတယ်လာနေရတယ်ပြောနေတာတွေရှိတယ်အဲ့တော့ပြင်ဦးလွင်မျိုးကိုနော်တန်းတိုင်းရင်သူတိုင်းရင်သားတွေကိုအဝင်ခံမယ်ဆိုရင်စီစဉ်ပြီးမှအဝင်ခံမှာလို့ကျွန်တော်ပြောချင်တယ်ကျွန်တော်အဝင်မခံနဲ့လို့တော့ကျွန်တော်မပြောချင်ဘူးမကောင်းဘူးဗျာနော်ကျွန်တော်ကဒါတိုင်းပြည်တတိုင်းပြည်လို့ချစ်လို့နော်အဲ့ဒါကျွန်တော်ဒီလောက်ပဲပြောချင်ပါတယ်ဗောနော်အဲ့တန်းတိုင်းရင်သူတိုင်းရင်သားတွေကိုတေးချစီစဉ်ပေးပါလို့နော်အဲ့ဒါလေးတော့ပြတာရယ်နော် DNL နေ့တအောင်ပြည်သူလူထုခင်ဗျာခင်ဗျားတို့ဟာပြည်တော်စုတိုင်းရင်သားများဖြစ်ပါတယ်ကျွန်တော်နိုင်ငံကတိုင်းရင်သားလူမျိုးအစ်စ်တွေဒါကိုခွဲခြားဆက်ဆံဖို့စတင်စော်ဩသူဟာဇော်ဖုံးဟင်းဖြစ်တယ်ဆိုတဲ့ကြောင်း TNL ကဘုံကျုပ်တာဖုံးကျော်တို့က TNL တက်ကရဲဘော်အားလုံးတိဖို့ကျွန်တော်ဒီဗီဒီယိုကိုကြည့်တာဖြစ်ပါတယ်အကြောင်းမဲ့ကြည့်တာမဟုတ်ဘူးနော်ကျွန်တော်တို့တိုင်းသားလူမျိုးတစ်မျိုးဖြစ်တဲ့ TNL တအောင်တအံပလောင်နော်တအံပလောင်တွေကိုခွဲခြားဆက်ဆံဖို့ဇော်ဖုံးဟင်းကစောင့်ရွက်တာဖြစ်တာသူကတရားခံဒါ DNL တိဖို့ကျွန်တော်လာပြောတာပြုံးလေးကိုပြောချင်တယ်ပြုံးလေးကိုသူတို့ရမှာလို့ပြောနေတဲ့အတန်ကြားလို့ဗျာကဲရှင်းပြီလားရမှာမဟုတ်ဘူးတိမ့်မှာတိမ့်မှာတိမ့်မှာအာရုပ်ဆောင်ကမဖြတ်လိုက်ရှင်းတယ်နော်တိမ့်မှာနောက်တဲ့ဗီဒီယိုတစ်ခုကဇော်ဘိုးရဲ့အရန်ကြားကျင်နေတဲ့ဇော်ဘိုးရဲ့အတွက်ညက်ရီ20လို့ပဲကျွန်တော်ပြောလိုက်တော့ဒီဗီဒီယိုမဖြတ်လိုက်ဘူးဗျာဒါလေးတို့လေးပဲကြည့်လိုက်ပါเนาะတော့ဖြတ်ဖို့အချိန်ကနည်းနည်းလေးမေ့သွားတို့လေးပဲကြည့်လိုက်တော့ဗျာเนาะဒီနေ့ sorry ပါကျွန်တော်ဖြတ်လိုက်လို့မေ့ကဲကြည့်လိုက်အောင်ဒီနေ့လာမယ်ဒီနေ့ကနေမှလည်းမျက်နှာတင်မယ်ဒီနေ့ကောက်ခွင်းမှာကောက်ရင်လည်းဖြေချင်တယ်လို့ပဲမနေ့ဆောက်ကိုခင်မှာစားကြမယ်ပြည့်ကျက်ကြည့်လို့ဆင်းရပြီဒီဦးလင်းကိုလာမယ်ပြည့်ပြည့်ကြီးကတော့လာကြည့်ဆက်ကြပါ line with line လာမယ် the line with line လာမယ် just to say no ကြားရနော်ပြည်ဦးလွင်ကိုလာမယ်ကံတော်ကြီးမှာရေကူးမယ်ခေါင်းရိုက်ကြပြည်ဦးလွင်ကိုလာမယ်ဇော်ဖိုးအေးမင်းတို့ကငါလာပြတာဖြစ်ပါဒီနေ့တော့တူတူတုတ်တုတ်လေးနေပဲခုနချက်ကိုသတိရပါပါတအောင်ပလောင်အဲ့လားတံပလောင်ဟဲ့တော့ DNL တက်ကိုကျွန်တော်လေးစားသွားဒီညကပြောချင်တာကကျွန်တော်တို့တိုင်းသားလူမျိုးတွေဖြစ်တဲ့တောင်ပလောင်လူမျိုးတွေကိုခွဲခြားဆက်ဆံဖို့ဇော်ဖုံးဟင်းပြောတာပါဒါကိုမှတ်သားထားပြီးပြင်းပြထန်ထန်အရေးယူဖို့ DNL ကိုကျွန်တော်ဒီညကနေပြောလို့ပါတယ်ပြူးလေးကိုဇာခဲလိမ့်မယ်နော်ဇော်ဖုံးဟင်းမလွတ်အောင်ပြေးတာဒါငါပြောတာမဟုတ်ရဲဘော်တွေပြောတာနောက်ချိုပြီးရင်ပြင်းဦးလင်ကိုလာမယ်ကံတော်ကြီးမှာရှင်းတယ်နော်ဒီတော့ဒီတော့ပါပဲအားလုံးကိုကျေးဇူးတင်ပါကဲဆုံးမခံလိုက်ရတဲ့ဇော်ဘိုးဟင်းကိုစလုံးဝစိတ်မကောင်းပါဘူးခင်ဗျာကဲဒီနေ့ဗီဒီယိုတော့ဒီတော့ပါပဲနောက်ဗီဒီယိုမှာပြန်တွေ့ကြမယ်